inilah Pak. Ini oke lah anda settle ya nih. Seno ya mana pakai? Live show lagi setawa nih. Ini pang liya jo. Fans Atalanta lu kore. Atalanta itu mau dia. Aku beri ber. Jongkong gula. European alignment lu kore. European naikkan ni. Tuan tau pala deh kama. European masih deh. Anak sih ni pengen seni dia ni. กงเตอร์ดีกว่าลูดาสันเนี่ยตรงเนี่ยยาวมาดูเลยจะช้าเส้นเยอะเลยผมเบี้ยวมุนเอาจ่ายจ้วงแรงงานนี่กูตัวยาวไปแล้วกูลงนี่ได้แล้วเดี๋ยวเอ็งเนี่ยมาชีเดลูดาเรกูทริสันต์ไปพังคอลาไปแล้วตัวอุยอบากูเต็มตัวไปแล้วจ้วงเพี้ยคันสิเลย Slave trade lu kore, ini kepang liat jo. Kongku mua, tak, juga nengah ma, juga nengah ufami lu kira. Ro. Nipang liya jo. Arane peta bi sarani li lare kama. Tutu bi jamiga nenga mo no. Karibian nenga nga jondari go. Ingliga. Jompi udanyawa mu lo kebi. Iri yari jo miya di ne. Di ne. Bagli wilo banga banji li. Oxford University. Cambridge University ya, cuma dia yang kira sura setan ni, tamai tau tari, mianji si bare. Hello, locate itu. Yoji people no, sesiapa nama si trillion, Inggrisnya yoji pita ni supido setan zaman tuan ni bare. Jadi mau tangsung mudu kupi ni bare. Kalau ini pesan betul aja malah. Bila sih, Inggris, aku nanti dia jangan lulu dia piye malah. Lulu dia kalau tapi lo lalu pesan bu, tapi morally tahun yang buat orang sih malu. Biasa naga, terus terus cium dia. Teruk apa biro tuta deso biro, terus ni ataya mau turu ada calu mudego, kueja sesang kira, gulu condu pue yeye sese, yang wen lo kira dia, tamai ma tensha sih de, ini tensha gani biro, tamai ma di tensha sih de ini tangani biro. Di terus ye senja pun di ye sepun dia. Teka balungu cumpu me. Teka balungu ibu nyata di yeli di tari ni labiro koloni lo me. Ini ngama kau tu isom me sura aduiko. Ye senja mu. Anah. Luda tamai mata ke si kira. Ini luar ye generation lu kore music di. Mahu bahu jono kaga tu yuda si esaba. Petrol diesel desi ne mau napa. Hello, si esa model bo.
အဲ့တော့ EV နဲ့မောင်းမှု UK မှာအဆင်မပြေပါဘူး EV နဲ့မောင်းနေဆိုတာကဒီ battery charging လုပ်ဖို့ကခလိကစားတဲ့အလုပ်မဟုတ်ပါဘူးတနင်္ဂနွေ battery charging လုပ်ဖို့အတွက်လည်းအချိန်မပေးနိုင်တယ်လို့ highway လမ်းတွေမှာ charging လုပ်ဖို့အတွက်လည်းအချိန်မပေးနိုင်ပါဘူးဒါကြောင့် EV ဆိုတာ UK နိုင်ငံမှာကိုစိတ်ကူးရင်းနဲ့အဆင်ပဲရှိပါသေးတယ်ဟုတ်ဘယ်လိုပြောမလဲအများပြည်သူလွယ်တကူအသုံးပြုနိုင်ဖို့ကအများကြီး infrastructure တွေလုပ်ဖို့လိုပါသေးတယ်။အဲကြောင့်2030မှာ zero carbon emission ဆိုတာ UK နိုင်ငံမှာနိုင်ငံရေး policy ရတာစိတ်ကူးရင်းနေတယ်မဖြစ်နိုင်ဘူးဆိုပြီးတော့ပြောဆိုနေကြပါတယ်။အဓိကက charger ပြဿနာပါ။ဘယ်မှာ charging လုပ်မလဲ။ကိုယ့်မှာကိုယ် charging တွေလုပ်မယ်ဆိုရင်လည်းအဲ့ဒီ lesson meter ကဘယ်လိုပြူရောပြီးမှာလဲ။ပြီးတော့ taxi site တွေမှာလည်း charger တွေတစ်ခုတစ်ခုတော့သူစပြီးအစားထိုးပေးနေပြီ။ဒါပေမဲ့အဲ့ဒီ charger တစ်ခုတည်းနဲ့ရှိသမျှကားတွေတန်းစီရင်ကိုယ့်ကားကို charger လုပ်ဖို့တနေ့ကုန်တန်းစီရမယ်ဆိုရင်လူတွေလည်းအလုပ်မအားပါဘူး။အဲ့တော့အများကြီးအဆင်မပြေပါဘူး။အဆင်မပြေသေးဘူးပေါ့နော်။သူတို့စ조사နေတာပေါ့။ဒါကစကချက်ပါ။ဒါတယောက်ကမေးလို့အဲ့တော့သူတို့2050တွေပဲနောက်ဆုံးခိုင်းနေပါလေ။အဲ့ဒါမဖြစ်နိုင်သေးဘူးပေါ့နော်။ဘယ်လိုပြောမလဲ reliable မဖြစ်ဘူး။လူတိုင်းအတွက်အဆင်မပြေသေးဘူးပေါ့။သူတို့လျှက်စစ် taxi တွေစသုံးနေပြီ။ bus ကားတွေသုံးနေပြီ။ဒါပြီးတော့ကျွန်တော်ပြောသလို charging လုပ်တဲ့ပြဿနာရှိပါလေ။ charging လုပ်တဲ့ပို့ပေါ့နော်။တက်စီဆိုင်လို့မီတာ charge လုပ်မဲ့ battery တွေကိုအားသွင်းမဲ့နေရာတွေကအခက်အခဲအများကြီးရှိတယ်။တခါအားသွင်းရင်လည်းနိုင်ရင်လည်းကြာတာဖြစ်တဲ့အတွက်အဆင်မပြေဘူး။ဒါကြောင့်အဲ့ဒီ battery တွေကိုအမြန်အားသွင်းလို့ရတဲ့နည်းပညာတွေသူတို့တည်ထွင်ဖို့လိုပါသေးတယ်။ဒါကစကားချက်ပါ။လက်တွေ့မဆန်ဘူးလို့ပြောချင်တာလက်တွေ့မဆန်သေးပါဘူး။အဲ့မဲ့သူတို့စူးစမ်းနေပါလေထိုင်တော့မနေပါဘူးသူတို့နည်းပညာတွေတိုးတက်လာရင်တော့ဖြစ်လာမှာပေါ့အဲ့တော့အဲ့ဒီလူသားတွေကသူတို့ရဲ့ music တွေဟာသူတို့ရဲ့ generation တွေကဒီနေ့ရှိနေတယ်နော်အခုပြောတဲ့ American လူမျိုးတွေဥရောပလူမျိုးတွေအင်္ဂလိပ်လူမျိုးတွေ Dutch လူမျိုးတွေ Spain လူမျိုးတွေ Portuguese လူမျိုးတွေကယနေ့ထိရှိနေတယ်အဲ့တော့အဲ့ဒီ generation တွေရှိနေတာဖြစ်တဲ့အတွက်အဲ့ဒီရဲ့အတွေးခေါ်တွေရှိနေဦးမှာပဲလေ generation 90 10 ဆက်ကပျောက်မယ်လို့ထင်လားမပျောက်ဘူးနော်ဒါကိုကျွန်တော်ကမိမောင်းထုတ်ပြချင်တာအဲ့ဒီကြောင်းရဘူးကျွန်တော်ပြောမှာပါဟိုသတင်းစာရှင်းလင်းပွဲနဲ့ပတ်သက်ကိုပြောချင်လို့ကျွန်တော်ဒါကိုတင်းနေတာခဏလေးတိကျမေးပါအဲ့တော့အဲ့ဒီမျိုးဆက်တွေကကဘာပေါ်မှာအနိုင်ကျင့်ကျင်တဲ့လူတွေခွဲလူတန်းစားခွဲကြတဲ့လူတွေသူတို့ကိုသူတို့မြင့်ပြီးတော့ဂျန်တဲ့လူသားတွေကိုတိရစ္ဆာန်တစ်ပွဲကျွန်းတစ်ပွဲရောင်းဝယ်လုပ်မယ်ဆိုတဲ့အတွေးခေါ်ရှိတဲ့လူတွေရက်ဆက်ရုံမှာတဲ့လူတွေကရှိကိုရှိတယ်။ပြောချင်တာကအဲ့ဒီမျိုးဆက်တွေဦးရှိနေတယ်။ဒါဆိုအဲ့ဒီမျိုးဆက်တွေအဲ့လောက်ကဘာပေါ်မှာအဆိုးဝါးဆုံးလူတန်းစားဖြစ်တဲ့ဥရောပတွေကိုဘာကနေပြောင်းလဲသွားစေတာလဲ။ဘုရားသခင်တွေကလား။သူတို့ကိုယ်ကွယ်တဲ့ခရစ်ယာန်ဘာသာကလား။မဟုတ်ပါဘူး။အဲ့ဒီတို့ကျုံရောင်းဝယ်လုပ်တဲ့အချိန်မှာလေတို့ခရီးယန်ဘာသာကိုအကြီးအကျယ်ကိုးကွယ်ခဲ့တာအဲ့ဒီခေတ်မှာရှိတဲ့ခြားကြောင်းကြီးတွေကဟိုကဘာကျော်အဆောက်အဦတွေဖြစ်နေပြီခြားကြောင်းကြီးကိုရွှေချပြီးတော့ဟိုပကြီကားမျိုးစုံနဲ့တို့ကအလှပတွေလုပ်တာဒီနေ့တူရစ်တွေတကဘာလုံးမှာသွားတဲ့အခါမှာအဲ့ဒီခြားကြောင်းတွေကိုလေ့လာနေရတဲ့အဆင်ပေါ့ပြောချင်တာကတို့အဲ့ဒီကိုစိတ်ပြောင်းသွားအောင်အဲ့လိုတို့ရင်ကျေးသွားအောင်ဒီနေ့21ရာစုဒီမိုကရေစီနိုင်ငံရဲ့အထွေးခေါ်တွေလူခွင့်ရေးအထွေးခေါ်တွေဖြစ်လာအောင်ယေရှုသခင်ကြီးကဆုံးမပေးလိုက်လို့လားဒါဆိုရင်ယေရှုသခင်ပေါ်နေတာလွန်ခဲ့တဲ့နှစ်ပေါင်း2000တည်းကလေအဲ့ဒီနှစ်ပေါင်း2000တည်းမှာတည်းကတို့ကကြုံရောင်းဝယ်လုပ်နေသေးပဲဘုရားသခင်ပေါ်ပြီးတဲ့အချိန်ထိတောင်တို့ဒီခွဲခြားဆက်ဆံနေတုံးပဲတို့ဒီမတရားကဘာကိုနိုင်ကျင့်နေသေးပဲပုပ်ယဟန်ကြီးပေါ်နေတာလည်းကြားလာပြီ
ဒါဆိုဘုရားသခင်ကဆုံးမလိုက်လို့ဘာသာတရားကဆုံးမလိုက်လို့သူတို့စိတ်တွေပြောင်းသွားတာလားဟုတ်ချင်လည်းဟုတ်မှာပေါ့ဒါပေမဲ့အနည်းဆုံးပဲဖြစ်လိမ့်မယ်အများစုကအဲ့လိုမတရားလုပ်မှုကနေသူတို့အချင်းချင်းပြိုင်ဆိုင်မှုကနေပြင်းထန်တဲ့စစ်ပွဲတွေဖြစ်ပြီးပျက်စီးယိုယွင်းမှုတွေဖြစ်တယ်အဲ့ဒီကနေပြီးဒီအာဏာအဲ့ဒီကနေပြီးတော့ဒီ bad fire လို့ခေါ်တယ်သူတို့နိုင်ငံတွင်းမှာကိုသူတို့လူမျိုးချင်းချင်းဥရောပသားအချင်းချင်းခွဲခြားဆက်ဆံမှုတွေမတရားမှုတွေအာဏာရှင်စနစ်တွေအရန်ကြီးထွားလာတဲ့အခါမှာအဲ့ဒီနိုင်ငံတည်းမှာရှိတဲ့ဆင်းရဲသားဥရောပနိုင်ငံသားတွေ18ရာစု19ရာစုမှာ UK နိုင်ငံလန်ဒန်မြို့မှာဆင်းရဲတဲ့လူတွေကလမ်းပေးမှာဂလီဂချီတွေဖြစ်နေတယ်အိုးမဲ့အိမ်မဲ့တွေဖြစ်နေတယ်တချို့ဆင်းရဲတဲ့ trader လို့ခေါ်တဲ့သမန်အဲ့ဒီတတိအိမ်တွေမှာစော်ဘွားအိမ်မှာစော်ဘွားအိမ်တွေမှာဒီမင်းစိုးရာစာအိမ်တွေမှာခိုင်းစီလောက်ရတဲ့ဒီတမန်အင်္ဂလိပ်ပြည်ရဲ့မိသားစုတွေဟာအိတ်ခဲလိုက်တဲ့ဆောင်းရာသီမှာအိမ်ထဲမှာမီးမရှိအပူမရှိပဲနဲ့ဆော့ဆော့ပြက်ပြက်နဲ့ညက်ပတ်ပေးရေပြီးယောဂါဗရဘွားတွေနဲ့ကာယယောဂါမျိုးစုံတွေနဲ့နေခဲ့ရတာပြောချင်တာကအဲ့ဒီချိန်မှာအဲ့ဒီတိုင်းပြည်ကိုအင်္ဂလိပ်အင်္ဂလန်နိုင်ငံကိုအုပ်ချုပ်ခဲ့တဲ့မင်းစိုးရာစာအတိုင်းဝန်းကပဲဒီကျွန်စနစ်ကနေကြီးပွားချမ်းသာမှုတွေခရိုနီကရိုဘီယာစနစ်တွေဖြစ်ပြီးမယ်လေအဲ့ဒီတခြားအင်္ဂလိပ်နိုင်ငံသားသူတို့ရဲ့အုပ်ချုပ်ခံပြည်သူတွေကအယံဆင်းရဲခဲ့တာပညာရေးလည်းလက်လန်းမမီဘူးကြောင်းလည်းမတက်ရဘူးလူတွေအားလုံးလေကလေးကလေးပေးရင်ညစ်ပတ်ပြီးတော့လမ်းဘေးမှာသွားခြင်းရံသွားလာခြင်းနာလာစားလည်းမသိရဆုပ်ပြဲပြီးတော့မိဘတွေပြန်လာရင်ပမုတ်ဟိုအကျန်းကြီးတွေစားပြီးတော့ဒီတိုင်းယောဂဗလဘွားတွေသွားယောဂကက်ယောဂယောဂမျိုးစုံနေခြင်းအသက်တွေတူခဲ့ကြရတာအဲ့တော့သူတို့ဘာလုပ်ရလဲသူတို့ဟာသူတို့အဲ့ဒီအင်္ဂလိပ်တွေကပဲသူတို့နိုင်ငံကိုအနိုင်ကျင့်နေတယ်ဒီအာဏာရှင်တွေနဲ့ဒီလက်တဆုပ်စာမင်းစိုးရာစာတွေနဲ့ဒီခရိုနီကရိုပီယာအုပ်စုကိုသူတို့ကိုယ်တိုင်ပြန်တော်လှန်ခဲ့တာစနစ်ပြောင်းဖို့ကြိုးစားခဲ့ကြတာအဲ့မှာဒုတိယကမ္ဘာစစ်ဖြစ်လိုက်တော့အဆိုးဆုံးဖြစ်သွားပြီးတော့အဲ့စနစ်ပြောင်းခေတ်ပြောင်းစနစ်ပြောင်းကိုသူတို့ကိုယ်တိုင်ကတူဝမအာမကိုပဲသူတို့နိုင်ငံမှာသူတို့ရအောင်ပြောင်းဖို့စူးစမ်းပြီးတော့ဒီနေ့ဒီစနစ်ကိုပြောင်းသွားတာဒါဆိုရင်အဲ့ဒီကနာတော့မင်းစိုးရာစာတွေနဲ့အဲ့ဒီအခက်ဆက်ဆက်ကချမ်းသာခဲ့တယ်မတရားရုပ်မှရိုင်းဆိုင်ခဲ့ကြတယ်အဲ့ဒီမျိုးဆက်တွေအင်္ဂလန်မှာမရှိဘူးလားရှိတာပေါ့ဟိုဘိုးဘေးဘီဘီသူတို့တွေကမွေးဖွားလာတဲ့ပြည်မြင်းမြစ်တီထွက်တယ်ဒီနေ့တိရှိနေတာပဲလေအဲ့တော့အဲ့လိုအတွေးခေါ်ရှိတဲ့လူတန်းစားကအင်္ဂလိပ်မှာအမေရိကန်မှာရှိကိုရှိနေတာအဲ့ဒီလူတွေနဲ့လက်ရဆုံးနေနဲ့ပေါင်းလိုက်တဲ့အခါမှာဒီနေ့ဂျော်နန်ထရန့်ကိုမနေ့ကထောက်ခံနေတဲ့81ရာခိုင်နှုန်းရှိနေတာဘာမှမထူးဆန်းဘူးလေငကူတွေကသူတို့ကလည်းလူစိတ်တက်ပဲရှိတာငကူတွေကသူတို့ကအမှန်တရားကိုလက်ခံတာမဟုတ်ဘူးငကူတွေကသူတို့ကအာဏာရှင်စနစ်ကိုလက်ခံတာငကူတွေကသူများလူကိုခွဲခြားဆက်ဆံချင်တာစနစ်ကအူထင်းကြောင်းထားတာဒါပေမဲ့အဲ့ဒီကြံခဲ့တဲ့အဲ့ဒီကနာတော့အန်ဆက်တာလို့ခေါ်တယ်အဲ့ဒီမျိုးရိုးတွေအဲ့ဒီလူတွေသွေးတွေကယနေ့တည်းရှိနေတာလीဒါကြောင့်လက်ရစနစ်ပေါ်လိုက်တာနဲ့အဲ့ဒီကိုထောက်ခံတဲ့လူတွေမျက်လုံးစုံမိပြီးထောက်ခံတဲ့လူသူရောကောင်းကိုးကွယ်တဲ့လူတွေမှန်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 ပြောတာကိုယုံကြည်တဲ့လူတွေရှိကိုရှိနေတာဒါကြောင့်ဒေါ်နန်ထရန့်ကိုထောက်ခံတဲ့လူတွေမျက်လုံးစုံမိထောက်ခံနေတာဘာမှမတူဆန်းဘူးအဲ့ဒီအဖြူတွေအင်္ဂလန်မှာလည်းဘော်ရီဂျိုဆင်လိုလူမျိုးကိုထောက်ခံတဲ့လူဘာမှမထူးဆန်းဘူးအဲ့ဒီစိတ်ဓာတ်ကိုပြန်နှိုးဆွပြီးတော့ငကိုတော့ကသူတို့ကြီးမြတ်ခဲ့တယ်ဆိုတဲ့အပုံစံကိုပြန်နှိုးဆွပြီးတော့ဘော်ရီဂျိုဆင်တို့ကနိုင်ငံကြီးလှုပ်ရှားပြီးဥရောပကထွက်သွားတာဘာမှမထူးဆန်းဘူးနစတိရာစု20ရာစုအပိုင်းမှာစနစ်တွေပြောင်းသွားပြီးဥပဒေကထိကျောင်းထားတာပဲရှိတယ်ဒီလူတွေကရှိကိုရှိနေတာတာကိုကျွန်တော်ကမြန်မာထူပြချင်တာဒါဆိုရင်မြန်မာနိုင်ငံအနေထားအခုကျွန်တော်တို့နည်းနည်းလေးနေရာရလာတဲ့အခါမှာတရားရတရားအောင်ပွဲလေးတွေရလာတဲ့အခါမှာအထူးသဖြင့်စကိုင်းသားတွေကိုပြောချင်တာအဟုတ်ကြီးထင်ပြီးတော့အပြိုင်ဆိုင်ဒီပကဖတွေကိုနေရာကိုပြောဆိုအုပ်ချုပ်ခြင်းနဲ့စိတ်ဓာတ်တွေနဲ့ပြောဆိုနေကြတာ
ပွဲဟာမပြီးသေးဘူးပွဲဟာမပြီးသေးဘူးကျွန်တော်တို့အခုအตายရနေတဲ့အချိန်မှာအမြန်ဆုံးထိုးစစ်တွေဆင်ပြီးသူတို့ရဲ့အုတ်ချွေရန်တရားတွေနဲ့သူတို့ရဲ့တပ်တွေကိုဝင်စီးဖို့လုပ်ရတော့မှာကိုယ့်အခြေချင်းပကပနေရလူဝမဲ့အချိန်မဟုတ်ဘူးအကြောက်လေပွဲမပြီးသေးဘူးအချိန်တခုပေးလိုက်တာနဲ့သူတို့အင်အားတိဆောက်လာပြီဒီနေ့ကျွန်တော်တို့ကုတ်တော်ကွန်တက်တွေပြောနေတယ်ဒီနေ့ကျွန်တော်တို့ချိန်တော်ကွန်မန်တွေပြောနေတယ်အဲ့ဒီချိန်မှာကျွန်တော်တို့အမြန်ဆုံးပွဲကိုပြတ်အောင်မဖြတ်ပဲနဲ့ရှိတဲ့အင်အားနဲ့ဝိုင်းမတွန်းပဲနဲ့ရလာတဲ့နေရာတိတိလေးတွေကိုပဲနေရာလုပြီးတော့တယောက်တယောက်သွေးကွဲနေကြမယ်ဆိုရင်ပြောချင်တာစီစဉ်နေရင်နေကြမယ်ဆိုရင်တို့ဒီမဟုတ်ဆက်ရှိဆက်ပြီးတော့မြန်မြန်ဆန်ဆန်မလုပ်ကြဘူးဆိုရင်သူတို့ဘက်ကချီမုန်းတဲ့အားနဲ့စီးရီးယားကိုကြည့်လိုက်မမိပါနဲ့ရှစ်သမီးဟာတွေဘုံလိုက်ကျဲလိုက်ပြီးကျွန်တော်တို့စခန်းနေတပြိုင်နေရဲရဲဆက်ဆက်ကြတဲ့အချိန်ကြရင်ကျွန်တော်တို့ကုတ်တော်ကွန်တက်နဲ့သွားမလားတခြားနည်းနဲ့တုတ်ပြန်မလားဆိုတဲ့ရွေးရတဲ့အချိန်တခုကိုရောက်လာနိုင်တယ်အနာကိုမပေးတော့ဘူးလို့ဆုံးဖြတ်ရင်တိုက်ပြည်ဆင်းရဲမှလည်းသူယူဆိုင်မှာမဟုတ်ဘူးတိုက်ပြည်ဆင်းရဲလေသူအနာရှင်နဲ့အုပ်ချုပ်လို့ရလေပဲမြောက်ကိုရီးယားနိုင်ငံဟာဆင်းရဲလေခမင်းငတ်လေအနာရှင်တွေအသက်ရှင်လေပဲဒီနေ့တိုက်ပြည်ဆင်းရဲနေတာကရေရွတ်ချက်ရှိရှိလုပ်နေတာဒီနေ့တော်လိုက်ပြင်းထန်လာတာနဲ့အမျှမင်းအောင်လိုက်အနာမြဲဖို့ဆက်ပြီးလုံတာတဲ့အမျှတိုင်းပြည်ဟာကုန်းကောက်အောင်မရှိအောင်ဆင်းရဲလိမ့်မယ်။ယနေ့ခရီးခရိုပြားတွေနဲ့လုပ်ငန်းရှင်တွေစိတ်ကူးရှင်နေကြတာ။ကျွန်တော်တို့ဒေါ်လာကြီးအချိန်မြင့်လာပြီဆိုရင်တိုင်းပြည်ဆင်းရဲသွားလေသူတို့အုပ်ချုပ်လို့ကောင်းလေပဲ။ဘာဖြစ်လို့လဲ။သူတို့လူတစုပဲ။တနက်နဲ့တနင်္ဂနွေလုံးကိုပြပြဖို့ကောင်ပုံကျဲပြီ။သူတို့အာဏာတရှိအောင်လုပ်မှာ။အဲ့ဒီအာနာရှင်ကနေပြီးတော့တိုင်းပြည်ရဲ့အညွန့်ဖူးတွေကိုထိန်းချောင်းထားပြီးသူတို့ပဲရာသက်ပံဆွေစဉ်မျိုးဆက်အုပ်ချုပ်တဲ့စနစ်ကိုသွားမှာအဲ့ဒီအချိန်ကျရင်ကျွန်တော်တို့အခုအငင်းပွားနေပြီးတော့တွန့်ဆုတ်တွန့်ဆုတ်လုံနေကြတဲ့အင်အားစုတွေအားလုံးနှိမ်နှင်းခံရပြီးဆိုရင်အဲ့ဒီအချိန်ကျရင်ကိုတော့ကွန်တက်ကိုပြောနိုင်အောင်မလားအလုံးအတန်ရေးကြည့်တဲ့ဇာတ်ပါကိုတက်ကိုတက်ကိုကျွန်တော်တို့ကလေးစားလိုက်နာမှာမှန်တယ်။ဒါပေမဲ့ကျွန်တော်တို့သူတို့လေပြန်နေနဲ့အကုန်လုံးပက်ပက်ဆက်ဆက်ဘုံကျဲပြီးဆိုရင်ကျွန်တော်တို့မှာပြေးစရာမြေမရှိဘူး။ဆိုရင်အဲ့ဒီအချိန်ကျွန်တော်တို့ကိုတော်ကွန်တက်ကိုပြောနိုင်အောင်မလား။ဒါကြောင့် policy ချတဲ့လူတွေဟာအသေးချစဉ်းစားဖို့လိုအပ်တယ်။ပြောချင်တာကပါရနေလို့မရဘူးအမြန်ရှင်းမှရမှာအမြန်ရှင်းမှရမှာသူတို့မှာရှိတဲ့အင်အားအထူးသဖြင့်လိန်ပြန်နေတာအချိန်မျိုးပုံကျဲလိုက်နိုင်တယ်ပုံကျဲတော့ဆိုတာစိတ်ဖြစ်စရာမလိုဘူးသူတို့တာဂက်ထားတဲ့နေရာအလုံးကိုလေကြောင်းအသာနဲ့ဘုံလိုက်ကျဲပြီးဆိုရင်လေမိုးပေါ်ကနေဘုံနေနဲ့ဘုံမိုးရွာပြီးဆိုရင်ကျွန်တော်တို့တပ်စခန်းတွေကမတိုက်ရပဲနဲ့အကုန်လုံးအလဲလဲပြူပြူဖြစ်လာတဲ့ခဲကြရင်အဲ့ဒီအချိန်မှာကျွန်တော်တို့ရွေးချယ်စရာပေါ်လာလိမ့်မယ်ကိုတော့ကိုနဲ့ကိုရွေးမလားဖြစ်တဲ့နီးနဲ့ပြန်တိုက်မလားအခုတို့မှာအင်အားစုဆောင်းနေတဲ့အချိန်ကာလတို့ကိုယ်တိုင်လည်းဘာလို့လို့ဘာကဲမှန်းမသိတဲ့ကာလဘယ်လမ်းကြောင်းကိုသွားမယ်ဆိုတာမသိကြသေးတဲ့ကာလနောက်ဆုံးချက်ခုဒီနေရာကိုယူမယ်ဆိုရင်ဘာဖွဲ့စည်းပုံမှာယူဆိုင်မှာမဟုတ်ဘူး။ဘာပါတီတွေမှာယူဆိုင်မှာမဟုတ်ဘူး။ပြက်ပြက်သားသားပြည်သူ့အာဏာရှင်စနစ်ကိုသူရွေးချယ်လိုက်မယ်ဆိုရင်ရှိသမျှအကုန်ဘုံကျဲပြင်မှာတိုင်းပြည်စီးပွားရေးအကုန်ဖျက်ဆီးပြင်မှာဘယ်သူ့ကမှဘာလုံးမပေးမလို့တော့အကုန်ပိတ်ပြင်မှာတော်တော်တစုပဲအပေါ်ကနေထိုင်စားမှာအာဏာကိုယူလာမှာအဲ့တော့အဲ့ဒီအနေထားမျိုးကိုမရောက်စေခြင်းအခုကိုအသာရနေတဲ့အချိန်မှာ
ကျွန်တော်တို့ကအဲ့ဒီအချိန်မှာကျွန်တော်တို့ကပြန်တိုက်နိုင်မှာသူကအရှုံးပေးမှာသူကဖမ်းနိုင်မှာသူအရှုံးပေးမှာအဲ့ဒါကိုကျွန်တော်တို့ခေါင်းထဲမှာအမြဲထည့်ထားဖို့လိုအပ်တယ် အခုရနေတဲ့အောင်ပွဲလေးတွေနဲ့ကိုယ့်ရဲ့အဖွဲ့တွေကိုထောက်ခံပြီးတရားဥပဒေရောက်လိုက်ပြီးတိုက်ခိုက်နေကြတဲ့သူများကိုပြောချင်တာကမကြခင်အချိန်တစ်ခုသူတို့ကိုနောက်တစ်နှစ်နှစ်နှစ်ပေးလိုက်ရင်သူတို့ပြင်ဆင်ခြင်းရသွားတယ်ရေးရဲစက်စက်ဘုံတွေကျဲလာပြီဆိုရင်ကျွန်တော်တို့လောကကံရတာအများကြီးခက်မှာအဲ့ဒီအားနဲ့ချက်ကိုကျွန်တော်တို့ထက်ထွက်ထားဖို့လိုတယ် အဲ့ဒါအရှိတရားပဲစီးရင်မှာရန်သူရဲ့အရှိတရားကိုထက်ထွက်ထားမှာသူတို့ဒီရေးရဲစက်စက်ဘုံကျဲနိုင်တဲ့အနေအထားရှိတယ်ပြောချင်တာကရုပ်ောက်ပဲလို့ဘူးစူးစမ်းမယ်မဖြစ်ဘူးလားစီးရုံးမယ်မဖြစ်ဘူးလားတိုင်းသားနေနဲ့စီးရုံးမယ်မဖြစ်ဘူးလားဘာမှလုပ်စရာမရှိတော့ဘူးဆိုတနိုင်ငံလုံးကိုဖျက်ဆီးပလိုက်မှာအကုန်ဘုံကျဲပြန်မှာ ရဲရဲစက်စက်ကိုကျဲပြန်မှာဒါတွေအားလုံးကိုအပီးတိုင်နေနေပြီဘယ်သူမှအဲ့ဒါကိုဆက်လက်မခံဘူးဆိုရင်ပြက်ပြက်သားသားစိတ်အုပ်ချုပ်ရေးစနစ်နဲ့ပြည်သူတွေစနစ်ကိုတီထောင်မလိုက်ပါအကုန်လုံးကိုအပိတ်စော်ပြန်မှာဒါဆိုရင်မီးစရာရှိတယ်ပြည်သူတွေငတ်ကုန်မှာပေါ့ပြည်သူတွေမခံနိုင်ဘူးပေါ့ပြည်သူတွေစားစရာမရှိဘူးပေါ့မီးစရာရှိငတ်အောင်လို့တာ အခုဒေါ်လာတန်ဖိုးကြနေတာသူတို့ကိုသမစိတ်မစုံနဲ့ကြအောင်လုပ်နေတာပြည်သူတွေစားစရာမရှိအောင်လုပ်နေတာစီးပွားရေးလွတ်လို့မရအောင်သူတို့လုပ်နေတာတိုင်းပြည်ကိုဖျက်ဆီးနေတာအားလုံးဖျက်ဆီးသွားပြီးအားလုံးမရှိတော့ဘူးဆိုရင်လက်နက်ကင်လည်းမရှိတော့ဘူးဆိုရင်သူတို့ပဲလက်နက်ရှိပြီးသူတို့ပဲအုပ်ချုပ်လို့ရတယ်စစ်အုပ်ချုပ်ရေးစနစ်တကူကိုတည်ထောင်မှာကျန်သူကိုအထင်မသေးနဲ့ သူနေရာမှာကိုရာဆိုရင်မပေးခြင်းဘူးဆိုရင်အကုန်လုံးတော့မှာပြောချင်တာကနှစ်ပေါင်း400ကျော်ဒီအင်္ဂလိပ်တွေအဖြူတရားဒီစိတ်ဓာတ်တွေပဲရှိခဲ့တာအခုမှသူတို့ကိုဒီစနစ်နဲ့သူ့နိုင်ငံပြည်သူတွေကပြန်တော်လှန်ပြီးပြောင်းထားတာကမ္ဘာပေါ်မှာဒါမျိုးစိတ်ရှိတဲ့လူဟာမင်းအောင်လှိုင်လို့မှမဟုတ်ဘူးအင်္ဂလိပ်တွေလည်းဒီစိတ်ရှိခဲ့တယ်အမေရိကန်လည်းရှိခဲ့တာတကမ္ဘာလုံးမှာရှိတဲ့လူသားတွေက
ကျွန်တော်တို့ကပေးလို့မရဘူးပြောချင်တာကဒီချိန်မှာဒီနန်းစီဒီယန်နေဒီအကုန်လုံးပေါ့ကျွန်တော်ပြောသလိုပြက်ပြက်သားသားလုပ်ဖို့အချိန်တစ်ခုရောက်နေပြီသူတို့ကိုရှင်သန်ဖို့မပေးနဲ့အရာရာကိုကျွန်တော်တို့ကကုတ်တော့ကွန်တက်ကုတ်တော့ကွန်တက်တွေနဲ့သွားနေရင်တနည်းကြရင်ကုတ်တော့ကွန်တက်ကိုတောင်ရွေးစရာမလိုတော့တယ်အနေထားတစ်ခုကိုရွေးချယ်ရလိမ့်မယ်ပြောချင်တာကအာဖဂန်မှာရှိတဲ့တာလီဘန်မျိုးပဲနောက်ဆိုသူတို့မရွေးနိုင်တော့ဘူးကုတ်တော့ကွန်တက်ကိုအဲ့တော့တနိုင်ငံလုံးကိုသူတို့ဘုံလိုက်ကျဲတယ်အဲ့ဒီချိန်မှာအမေရိကန်နဲ့မဟာမိတ်တွေဘုံလိုက်ကျဲတယ်အဲ့ဒီချိန်မှာသူတို့ကဘာလို့တက်တယ်ကိုဖျောက်ပလိုက်ရတယ်အကုန်လုံးမြောက်လောက်ရှာမှုတွေအကုန်ဖြစ်ကုန်တယ်။တောင်တန်းတွေမှာရှိတဲ့ဂူတွေမှာကိုအောင်ပြီးတော့လက်တာနဲ့သူတို့ကမြို့ပေါ်မှာတက်ပြီးတော့အသေးခံခွဲတဲ့အဆင့်တွေရောက်ကုန်တာ။အဲဒီကနေမှမိုလိုပေါက်တွေကဖြစ်တဲ့ခါကျတော့နောက်ဆုံးအမေရိကန်လက်လျှော့ပြီးထွက်သွားတာ။ဒါပေမဲ့အမေရိကန်ကသူ့နိုင်ငံမဟုတ်ဘူးလေ။သူလက်လျှော့တာပေါ့။မင်းအောင်လှိုင်ကသူ့နိုင်ငံ။သူဘယ်တော့မှလျှော့မှာမဟုတ်ဘူး။အမေရိကန်ရှုံးသွားတာမဟုတ်ဘူးနော်။အမေရိကန်လက်လျှော့ပြီးထွက်သွားတာ။ဗီယက်နမ်မှာအမေရိကန်ရှုံးသွားတာမဟုတ်ဘူးနော်အမေရိကန်လက်လျှော့ပြီးထွက်သွားတာမင်းအောင်လှိုင်ကလက်လျှော့ပြီးသွားစရာမလိုဘူးသူအမေရိကန်မဟုတ်ဘူးသူများနိုင်ငံကိုတိုက်တာတာမဟုတ်ဘူးဒါသူနိုင်ငံသူဒီနောက်ဆုံးအချိန်ထိမရရအောင်လုပ်မှာသူတေမှသူတေမဟုတ်သူတို့တက်ကြီးပြတ်မှသူတေမဟုတ်အဖမ်းခံရမှဒီပွဲပြီးမှအဲ့ဒါကိုကျွန်တော်တို့ကပြောင်းတလို့လို့နောက်တလို့လို့ ਨੇ နည်းနည်းလေးအာရနေရာလေးရလာတာ ਨੇကြဲလူနေကြတယ်ရံဖြစ်နေကြတယ်ပုတ်ခတ်နေကြတယ်ဒီနေ့ကျွန်တော်တို့အီလန်ကိုရွေးရလာနိုင်တယ်အဲ့တော့အီလန်ကိုမရွေးစေချင်ဘူးဆိုရင်တိုင်းသားလက်နက်ကိုင်တွေအီတို့အစဝါတို့အစော
KNUKNE, Sham Puerti, Yosido so, NUGPDFD so, Ticha Sinzaba, Yandugo Timothy. Dago John Mimo to Biagena. And I know through yes, a mesor Alabama and was Yamjibu. English good and yes, a keda. Uyopatari, yes, a keda. Kabaji de Walu Giora. Any music is in it, she need her. The young Don and Trango talk and eludigo. Don and Trango talk and eludigo, General Obama. And was Yam Shibu. The music is she go, she need her. Send it up, young Nara. Pay out the kinney, young Nara Mopu. Piari bonnet at Jalabi. Any piari bore and look at it. Piari bore bigama, Kabaji apu yesaguna. Piochenaga. Diche ma si loma, a menzo dicety puma, yadamia light diver, yadamia dru in adi alongo, pu pu pia pipa. Dago, limon to tempia pizza money. Along in lava, other telephone puny.